ตายีกาวหมดด้วยญัตนาโกลิ้นสีติยอกสวาตั้นสินดีบ่รู้บาร์เดมาซูรีฟลอเรฟัตเตเจฟองมาตะบาวะปั้นปุ๊ดตะลีรีปาวนน่ะจาวญัตนาโกเตจาสวาตั้นสินเบบีอตายีโกนูญเยสุปีดาสีบาร์เดมาซูรีเนอตูลาปะจีนีโกแลกแกจูซูไลยาอะมาซูรีမြန်မာနေသားလန်နှစ်နိုင်ငံဆက်ဆံရေး290ပြည့်အထိမ့်မဲ့အနေနဲ့ကျင်းပတဲ့ပန်းသဖင်ပွဲတော်ရဲ့နောက်ဆုံးနေ့ပိတ်ပွဲကိုအော်တိုဘာလ25ရက်နေ့ကပြည်သူ့ရင်ပြင်မှာကျင်းပခဲ့ပါတယ်။ပိတ်ပွဲဟာသတင်းကြွကာလဖြစ်နေတာကြောင့်အထူးစီစဉ်တရက်အဖြစ်ဗုဒ္ဓမြတ်စွာဘုရားကိုပူဇော်တဲ့ပြရုပ်အဖြစ်စီမီကွက်အကရီနဲ့ဖျော်ဖြေခဲ့ပါတယ်။ပန်းသမိန်ပွဲဟာမြန်မာနိုင်ငံမှာပထမဆုံးလုပ်တဲ့ပန်းသမိန်ပွဲတော်ပါ။ဒါကြောင့်ဒီကဒီနေ့ညနောက်ဆုံးညပေါ့နော်။နောက်ဆုံးညဖျော်ဖြေရေးအစီအစဉ်နဲ့တက်ဆောင်မှာဖြစ်ပါတယ်။ဒါကြောင့်ပရိသတ်ကြီးကိုလည်းအားလည်းဝဖိတ်ခေါ်ပါရှင်။နောက်ဆုံးလုပ်နေတဲ့အချိန်မှာ၃ရက်ကြာပြုလုပ်ခဲ့တဲ့ပန်းသမိန်ပွဲတော်ရဲ့နောက်ဆုံးညမှာတော့အမှုပညာတင်ဆက်မှုတွေကိုရုပ်ရှင်ဒါရိုက်တာစာရေးဆရာဒေါက်တာကျော်စွာနဲ့အဖွဲ့ကတင်ဆက်ခဲ့ကြတာပါ။ပရိသတ်နဲ့အတူဂိမ်းကစားတဲ့အစီအစဉ်တွေမျိုးဆက်သစ်အဆိုရှင်တွေရဲ့တည်ဆို့မှုတွေနဲ့စီမီအကတွေကိုလည်းတင်ဆက်ခဲ့ကြပါတယ်။နိုင်ငံမှာပထမဆုံးလုပ်တဲ့ပွဲပါ။ပထမဆုံးလုပ်တဲ့ပွဲအဖြစ်ဟောမှာနေသာလန်နိုင်ငံနဲ့ပူးပေါင်းပြီးလုပ်တဲ့ပွဲဖြစ်တဲ့အတွက်ကြောင့်ဒီလိုမျိုးနိုင်ငံတကာနိုင်ငံချားနဲ့ပူးပေါင်းပြီးလုပ်တဲ့ပွဲဖြစ်တဲ့အတွက်ဒီလိုမျိုးတရားတော်တွေညီမနေခွေ